မိတ်ဆွေများအားလုံးပဲမင်္ဂလာပါအခုတင်ဆက်ပေးမယ့်ဇက်လန်လေးကတော့ဖျက်ပြူကုန်းကဘလူးရုပ်ဆိုတဲ့ဝှထုဇက်လန်လေးကိုအတန်ထွားဇက်လန်ဖြစ်ပြန်လည်တင်ဆက်ပေးမှာဖြစ်ပါတယ်စာရေးသူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်မိတ်ဆွေများခံစားနားဆင်ပေးကြပါအောင်ရှင်မိုးကလည်းတသက်မဲမဲရွာနေတယ်။ကိုသားအောင်တယောက်ပေါက်ပြားတလက်နဲ့လေခွက်များထဲကရှည်များကြံ့ရန်ကစင်းပက်လေရေထွက်ပေါက်များကိုလိုက်ပိတ်နေလိုက်တယ်။ကိုပိုင်လေကငိုင်းရင်ကရှိတယ်။သူ့လက်ရဲ့တောင်ပတ်အဆက်မှာဖျက်ပြူကုန်းလေးရှိတယ်။အကျယ်ကတရင်ကခန့်ကျဲတယ်။ဖျက်ကုန်းပပတ်လေမှာကိုင်းမိများကထူထွက်စွာပေါက်နေတယ်။တပင်ကြီးဆိုလိုကိုကိုပင်ကြီးနှစ်ပင်သာရှိတယ်။ဖျက်ကုန်းရဲ့တစ်ဖက်မှာဦးဆန့်ဖေရဲ့လေလည်းရှိတယ်။သူလည်းကဆိုင်ကခန့်ပေါ့ဖះစစ်ဒီအပြက်ကတောင်းအောင်လည်းနဲ့နီးကက်စွာဆီနေတယ်ဇေဒီကခေါလုံးပုံတော့ခန်းကစပြီးပြိုကြပြက်စီနေတယ်ပြိုကြပြက်စီနေသောအုတ်ကျုပ်အုတ်ပဲများကလည်းနှင့်ဘလောက်မြကြနေလဲမသိဘူးလက်နဲ့ကင်ပြီးခြေလိုက်ပါကအမှုတ်ဖြစ်သွားတဲ့အထိဆွေးမြင့်နေပြီဖြစ်တယ်လူကြီးများပြောတဲ့စကားအရသက်တမ်းတရအထက်ရှိသောဇေဒီဟုသိရတယ်နှစ်ပနရာထိရှိ၍ဘသူတဲခဲ့မှန်းလဲဘသူမှမပြောနိုင်ဘွဲအမိလည်းမပြောနိုင်ကြဘူးသူတို့ပြောနိုင်တာကတော့ဖះမှတိုက်ရှိသည်တဲ့တိုက်ဆောက်တွေတိုက်နှံချင်းတွေလပညာမှာမကြခဏတွေ့ရတယ်တဲ့မွေကြီးများလည်းတွေ့ရတယ်လို့ဆိုတယ်တောင်ကတော့တစ်ခါမှမတွေ့ဘူးဖះအမိကအမိကဲ့သို့ရှိမှမသိအလုံးကတညီတညွတ်နဲ့ခေါ်ကြတယ်အမိကတော့ဖះပြိုကုန်းဟု၍အလွယ်ခေါ်ရမှဖះပြိုကုန်းလို့အမိတွင်နေခဲ့တယ်ထူးခြားတာကဖျားရင်ပြင်မှလှေကားထိတ်မှအခြားခြားသောဇေဒီတို့မှရှင်သေးရုပ်များရှိတဲ့ဒီဇေဒီရဲ့လှေကားထိတ်မှတလျရထန်ထားသောဘလူးရုပ်ထုတစ်ရုပ်ထုလုပ်ထားတယ်။ပုံမှန်ထားနေကြတိုင်းဆိုလျင်နှစ်ရုပ်ရှိရမယ်မဟုတ်လား။ယခုကတစ်ရုပ်ထက်သာရှိ၍ရာသီဥထုတန်ကြောင့်တစ်ရုပ်ကပြက်စီသွားပြီလို့ထင်လိုက်တယ်။တောင်ကအလုံနာရင်ဘလူးဘေးကလှေကားတစ်ခုမှပစုံဟောင်းတစ်ထည့်ခင်းပြီးတရေတမောအိတ်လေးရှိတယ်။နေအရိပ်အမိုးပေးထားတဲ့ကုကုကန်းကြီးတကိုင်းကလည်းအပေါ်မှာမိုးနေတယ်။ဖယားကုံပတ်ဝန်းကျင်မှာအလေးအပေါ်မသွားမိရန်တော့တာအောင်မိဘဘိုးဘွားစင်အဆက်မှားထားသဖြင့်တာအောင်လည်းခြောင်ခဲ့တယ်။လေငိုင်းရင်ကားကိုကိုပိုင်လုံနေရပေမဲ့နွားပိုင်လှဲပိုင်မရှိပြီးခဲ့သောနှစ်ကလေဆိုင်ပြီးမကြခင်လေတကွက်လုံးကြီးလွှမ်းသွားသဖြင့်လေငိုင်းရင်ကားမှတိန်ကခွဲသာအကောင်းကျန်ခဲ့တယ်။ဒီအပြင်တာဦးလေးကလည်းမကျမ်းမသဖြင့်ကူတာလိုက်ရအဖက်ဖက်မှငွေကြီးလိုအပ်ချက်ကြောင့်လှဲ့နှစ်နွားကိုရားတဲ့စီနဲ့ရောင်းလိုက်ရတယ်။ယခုနှစ်လဲကိုနွားငှားပြီးထွန်ရက်ခဲ့တယ်။ပြိုများလဲကျက်ပတ်ပြီးပြီးထွန်ရက်ပြီးလို့တမန်ရထားသောလဲကွက်များပြန်ပြီးရေမချောက်သွားစေရန်လဲကွက်ထဲမှာရေလုံလောက်ရှိရန်လိုတယ်။ဒါကြောင့်မိုးရေများလဲတဲ့တင်စေရန်ခရူးဆိုင်ပြီးလိုက်၍ကြီးချူဖာထေးနေရတယ်။ပြီးခဲ့တဲ့နှစ်ကဆယ်မြောင်းတမန်ကြိုးကြပြီးလဲကွက်များရေလွှမ်းခဲ့ရတယ်။ဒီနှစ်တော့တမန်မကျိုးအောင်ပြုပြင်ထားပြီးပြီလို့ပြောကြတယ်။ဒီနှစ်မိုးဦးမှာအလွန်အားကောင်းတယ်။စပားဆိုင်ရင်အလွန်ကောင်းတဲ့အနေထားလည်းဖြစ်တယ်။တောင်တယောက်လေငိုင်းရင်ကလုံးပေါက်ပြားတလက်နဲ့ကနန်းတွင်းများရေထွက်ပေါက်များစစ်စေးပိတ်ဆို့ပြီးပြီဖြစ်လို့မိုးလဲတိတ်သွားပြီးမို့ဖျားကုန်းဘက်ကပြန်လာခဲ့တယ်။အိမ်ကထည့်ပေးလိုက်တဲ့ထမင်းတုပ်ကိုလောရဲ့အတွင်မှာထည့်လျက်တန်လျက်ထံဘလူးကြီးလက်မှာချိန်ထားလိုက်တယ်။မိုးရွာလျင်မိုးမဆူရဲမိုးကစားကိုအပေါ်ကဖုံးထားလိုက်တယ်။အလုံးကိုတေးချံအောင်ပြုလုပ်ထားတော့မိုးဘလောင်းမြရွာပါစေထမင်းတုပ်ကမိုးဆို့မှမကြောက်ရတော့ဘူးအချိန်ကနေ့လယ်၁၇နာရီကျော်ပြီတမနက်လုံးမိုးရွာချလိုက်တဲ့ဖြစ်ကောင်းကင်ပေါ်မှာအလေးလိုက်ရှိနေသောမိုးတိမ်တို့ကုန်စင်တလောက်ဖြစ်သွားပြီနေလုံးကလည်းကြစ်ကြစ်တောက်ပူလာတယ်ဒါကြောင့်ရိတ်ခွေရန်ဖျက်ပြုတ်ကုန်းဘက်ကိုရောက်လာခဲ့တယ်တပင့်ရိတ်ကြတဲ့အုတ်ခုံမှထိုင်လိုက်တယ်နေပူချိန်ကြောင့်အုတ်ခုံပေါ်မှာရှင်များကတင်ရှိမနေတော့ပဲခြောက်သွေ့နေတယ်အုတ်ခုံပေါ်မှာခဏမျှအနားယူပြီးမှထမင်းစားရန်ချိန်ထားတဲ့ထမင်းတုပ်ကိုလှမ်းယူလိုက်တယ်။ဟင်?ထမင်းတုပ်ကိုလှမ်းယူလိုက်စဉ်ထူးဆန်းတဲ့အနေအထားကြောင့်တာအောင်မျက်လုံးပြူအံ့ဩပြီးပါးစပ်မှအတန်ထွက်သွားတယ်။ထမင်းတုပ်ကပေါ့ပေါ့ပပလေးဖြစ်နေပြီးလက်နှစ်ဖြစ်ညစ်ကြည့်လိုက်တယ်။ထင်တဲ့အတိုင်းထမင်းတုပ်ထဲမှာဘာမှမရှိဘူး။ဟာ!မိမကွာထမင်းတုပ်တဲ့ထမင်းထဲပိုမေ့သွားလားမသိဘူး။သူကမကြင်မနက်နဲ့အထုပ်ကိုဖြည့်ကြည့်လိုက်တယ်။ခရမ်းဒီနဲ့ငချောက်ကလုံးဝမရှိဘူးဘလို့ပါလိမ့်ဒီတိုင်းဆိုရင်အိမ်ကိုစောစောပြန်ရတော့မှာပဲညနေဆောင်တဲ့အထိမနေတော့ပဲနေ့လယ်2နာရီခန့်ဘိုက်ကလည်းဆာလာတစ်ပြည့်အိမ်ကိုပြန်လာခဲ့တယ်အ
เอ็งยอดไปซาซาเนี่ยสนิทผิดตัวทําไมไม่แท้ไปยากองล่ะสุบิสุบูเจ้งมองไล่เดชินถ้ามันจะโลคุยซาตัวดาลามันตีดาเจ้าเชี่ยตัวทําไมคู่แท้ไปไล่ดาจะแน่ทําไมกูเจ้าก็นี่คิงาซาไล่เดงาก็เลยอมิมาฉิถาดาเบอทุกก็เลยเลยอย่ามาเปียบู สินทรัพย์เสียไปไปซาเด็กกว่าชิดาลินเนี่ยไปเทเกยืนวันเนี่ยเปล่ามีซาไล่ดาปอสนิทผิดตัวเลยจะแน่ทำไมในหิงกูแทบไปไล่บีมีบ่มาทำไมโอเตียมีมือในไล่เดทีเช่มาตาอ่างก็ซาบีซาในไล่เดนอกจากนี้มันน่าสะสะและกูเนี่ยกูตัวแม่พิมพ์นี่สิตาอ่างอาคอบีงับยอบอัดด้วยทำไมแท้ในดากูปีอะไรปีดอกหิงกูเท่าเดิมเท่าเดิมที่มาเชื่อมีเนาะ เอ้ามันนี่ก็ลงมาเอาหนาแท้งาก็พยายามลูบูอามาเช่นสกากะมันนี่ก็ไปเจ้าก็ไปไม่บีมันแท้ไรบูโซมีงางามันจุยไปเพื่อการชิจิโกจุยไรมาไม่ตีด่ะเช่นน้อซาเสียสิ่งแต่ชาสกานเนสะเจ้าก็พอบยาได้ก็มาไม่หอบูน่าตามยูมซานเนแกไม่มินจิมะก็กำลังยันด้วยเกาหลีเลยด่ะซึ่งโซบานเนแทบีบีโซยินเลยเบโดรัวเอโกที่จะขาดที่ทามีเชียเม ตาวเลสนิพิจูอาน้าเปียงดานลงตัวตะเพียสกาลังจางลอยไปทำไมเราอยู่บีเลได้กูทั่วหลายแค่เดียากาตัญญาเราโมยอดทาบีมันได้ไปโมมยอดเราเลยได้กูยอดเราท้องสั่นตายปลุยยุ่งละมันเราเอ้กูใช่ไรเดโมยอดละเย็นทำไมเราเย็นมาสู้ใจอันเตชาเปลี่ยนทาไรเดปีดอกเลยกูได้กูเซ็งเกเดโมยมีอากาเลยกระซิบอันเปียมีอาชินีเด เลยกูเนี่ยมาทุกท้องท้องชินนี่ตัวป้อมยามยากูไล่เก่าไปกระซิบบอกหมอกูไล่เดินนี่เด็กน้องกูงาบีเลยยาตะเพี้ยโมซายาดันเนี่ยมันน้ำนี่เล่าทาราเจ้าเลยทงเย่กูซ้อซ้อปีเกเรน้องแม่กูเปลี่ยนอะไรต่อตะโมดูยิ่งลงน้องสามยี่ยี่ยามแม่ต่างยอดตัวเลยข้าร้ายโซยีหน่วยการสุบงทาตัวน้องซ่าเข้าอยู่เปียงอยู่โมจ่ายอยู่เนล่าตะเพี้ยเลยกูอันนั้นชาวบีมีเยี่ยจุยาเร น้าสามยี่ยี่เต้าเองมาชีตะเพี้ยสบายเป็นเมียป้อมยันเอาเชนดูกูปูมูเล่าสองไหนเนี่ยแต่เนี่ยเลยกูเนี่ยเช่าตัวไปป้อมยันเก้าหนีเขียะเนี่ยกินสัตว์ไหนทุ่มเมย์เพียบอยู่กองปะกูเปลี่ยนลาเขียะเด้มูไม่ว่าเป็นเมย์มูเอาหนีตะเพี้ยปูดานอตั้งตาเขียะเด้อโลกะเป็นบ้านบ้านมาเล่าย่าเป็นเมย์เช่นดานอไปกาซาลาเลยเลยก้าเข้ามาขนาดนาบีทำไมใช่ยังทำไมต้องกูเล่าอยู่ไรเด้ฮะไปรู้เลยฮะ ทำไมเราก็ไม่ได้กลัวแบบป้อนในดากูตีไรยาเดอเมียนอยู่บีเท่ากูพี่ไรเดฮะไปรู้เลยพาพี่ด่าเลยที่ตะขาเราไม่มากมารำหอบูทำไมเราก็อาการต่างกันอันเล็กโตบีซาไรเดลูเทนไรเดแต่เจ้าตามยาวเลยปะแก้แค่จีไรเดทุชาราเราพามันด้วยบูตุเซนซาไรเดคุยเสร็จได้หันเลยไม่ชีคุยซาเย็นทำไมเราเปียกมากะเซซี่มามาพี่ไหนเนี่ย กูปองสังกะชอบปองสังมาเปียชินีบัตเลยแท้ก็ทำไมเห็นยังงานล้วงว่ามาชีดอทุสานี่เด้ตุเซนซาเด้ตาโซยินอันนี้น้ามาชีเด้ดิบลูยกเบ็บพี่เมย์ถ้าเจ้าน้าตลอดลูเปียงตลอดเนี่ยบลูยกกูสวยเด้แกกูช่วยบลูทำไมเจ้าก็ข้าได้มาเปียกไปกูอยากไปจามาเปียงนี่เด้อันนี้มาเลยอยู่ซาได้ดูกลุ่มด้วยบูฉะนั้นชีสีดากะอันเต็มบลูเบ้เจ้าอยู่หันสองท่าบีเจ้าทำไมไม่กูอยู่ซาได้มาล่ะ เปลี่ยนเปล่ามาเปลี่ยนจะซาสิยายชอบเปลี่ยนไหมมาลูกบ้านเนี่ยกว่างาคู่ตลอดไปสาลุไม่ยัดทำไมกูอยู่ซาไม่ได้บ้างน้ากูมาซาในรอบยาโมเรม่าเจ้าโดนเลยต่อมาเด็กกาหุ่นหุ่นชิดามาหอบูทำไมในเห็นดาวนายไหนเจ้าตัวทำไมจะเท่าเท่าผีเขยบ้างหุ่นจะเจ้าในแรงปีบ้างไหมในแรงตาเห็นตามยมยัวจุยบ้างฮะขมยังหุ่นจะเจ้าเทนเนสีได้เลยตัวมวยไหนมาบูลูกเป็นบ้านาพัดเดนเน ดีแต่เจ้าเนี่ยได้สุ่ยน่าจะปีบ้างไหมเจ้ากูเห็นกองกองตะคอนเนี่ยนี่ไรทำไมเท่าลาปีบ้างขมยาเลยเลยมันเล่าเบื่อทันซาลุยาบ้างเด้ฮะดีเลยอะเล่าเบื่อจวนเจน่ะเล่าไม่เล่าเบื่อไม่ได้บูบีอะปุ๊บปุ๊บชันชันชิดอเลยก้าวหน้าปอดีนะตาเอาเชกูมือเด้งกันนับยาจ้าลาเด้ตาเอามือเด้งกันนับยากูก้าวอยู่ไรเด้เจ้าไปเดินลู่เลยประตูกูมามาเปียวบ้านเนี่ยขมยาไม่มาเลยมาตีสีเนี่ย เจ้าจังรู้เรื่องที่ก่อนยิ่งขมยาเนี่ยเจ้ากูโลไม่เสพเชลุยามาไม่เข้าดอกบุขมยากาประมาณนี้ละเลยแผ่มิ้วเหนือเทกาเลยที่เจ้าเยอะมาปุ๊กกันนี่ละล่ะขมยากาเจ้ากูไปรู้โลไม่เทียนบูละไม่เทียนมาปุ๊บยาเจ้าเทียนเปียวยายิ่งขมยากาที่เพียบอยู่กูมามีปิ้วในไทยเนี่ยนานาบัวพ่อไปด่าเตะตะกองกองไว้เพี้ยนไหนเนี่ย ขมยามานำโซบาบูเจ้าก็ที่เจ้าเยอะไปรู้ดอมาเข้าบู
ဖျက်ပြိုကုန်းမှရှိတဲ့တိုက်ကိုစောက်တဲ့ချက်ခိုင်းညောင်ထဲကတကောင်မှာဒီတိုက်မှာအပြင်စီးအတွင်းစီးဆိုတာရှိတယ်အတွင်းစီးအပြင်စီးကိုကျုပ်တို့ရခိုင်ညောင်ကအလှဲ့ကြဆောက်ချောက်ရတယ်ကျုပ်ကအရင်ရက်တွေမှာအတွင်းစီးမှာကြတယ်အခုကျုပ်ကိုအပြင်စီးမှာဆောက်ဖို့လွန်ခဲ့တဲ့နှစ်ရက်လောက်ကအတောင်းဝင်ကြတယ်အခုကျောက်ရုံမှာပူကပ်ပြီးအပြင်စီးကြတော့ထမင်းတော့ကိုယူစားမိတာပါခမရနဲ့တောင်းဝင်လွှဲယူသွားတဲ့ရခိုင်ကြီးကစီကံရှိတယ်လို့ပြောရမှာပေါ့ဘာကြောက်လဲသူဆောက်ခဲ့တုန်းကကြောက်ရက်ထမင်းတို့တစ်ခါမှမပြောက်ဘူးခမရအဆောက်တောင်းဝင်ကြမှာပဲကြောက်ရက်ထမင်းတို့ပြောက်တာစီကံမရှိတာခမရကျုပ်ကတန်ရတန်ကြီးဝယ်စားချင်တာပါအခုရပြီဆိုတော့ခမရကိုနောက်ရက်စားဖို့အခကျင်းငွေပေးထားပြီးပြီလေခမရပတ်စံကြောက်ယူပြီးပြီဆိုတော့ကျုပ်ကခမရစားဖို့ကြိုးစားရမှာပေါ့ဒီနေ့ဆော့ဆော့ပြန်ပြီးစီစဉ်လိုက်မယ်ရခိုင်ကြီးကိုနှုတ်ဆက်ပြီးတအောင်အင်ကိုပြန်ခဲ့တယ်။တအောင်လဲအင်ကိုရောက်တာနဲ့ဇနီးဖြစ်သူကိုပတ်စပ်နှစ်ချက်ပေးလိုက်ပြီး"ကဲမိမမနှက်ဖြန်ထမင်းနှစ်ထုပ်ထည့်ပြီးကြက်တကောင်ဝယ်ပြီးချက်ဦးစုံအသေးစုံနဲ့ကြက်တကောင်လုံးချက်လိုက်။ဆန်ကမင်းနဲ့ငါနဲ့ဧည့်သည်အတွက်ရော၆ဖူးချက်လိုက်။မများဘူးလားချင်းချင်းဧည့်သည်ကတော်တော်အစားကြီးပါလား။ဒါနဲ့ကျုပ်မချင်းလို့မေးလိုက်မယ်။ချင်းဒီပတ်စပ်နှစ်ချက်ကိုဘယ်ကရတာလဲ။"မင်းကပတ်စပ်မလို့ရှင်ဘူးလားလို့ရှင်တာပေါ့တော့အခုစန္တပီနဲ့ကြက်တကောင်ဝယ်ရင်ဘလောက်ကုန်မှာလဲအားလုံးဝယ်ပြီးရင်တစ်ချက်နဲ့ပြား20ပို့မယ်အေးစကားမများမဆက်စုပဲပို့တာမင်းယူလိုက်မနှက်ပြန်ထက်ရမယ်ပတ်စံရလို့ကတော့ဘာမှမမေးဘူးတိတယ်လေငါဓမြတိုက်ပေးရင်လည်းငြိမ်နေမှာပဲမဟုတ်လားတော်ကတော့ပြောပြီဓမြတိုက်ရင်လည်းနှစ်ချက်တော့မတိုက်နဲ့တစ်ခါတည်းဘဝပြန်အောင်တိုက်ပေတော့တတော်ချစ်ဖို့ကောင်းတဲ့မိမကဲကျမစကားအကောင်းပြောမယ်ကျုပ်အတွက်ထမင်းတပကံနဲ့ဟင်းနေနေပဲခြံထားလိုက်မယ်ချင်းတို့အတွက်အလုံးအလောက်ထည့်ပေးလိုက်မယ်အဲ့ဒီလိုရောပြီးမထည့်နဲ့ငါအတွက်ပုံမှန်အတိုင်းထက်မိတ်ဆွေကြီးအတွက်ဆန်လေးလုံးချက်လောက်နဲ့ကျန်တဲ့ဟင်းအကုန်ထက်ကြက်အသည်းမြတ်တော့အမြဲတမ်းပါပါစေအဲ့ဒါကအရေးကြီးတယ်တအောင်လဲဇနီးဖြစ်သူထုတ်ပေးတဲ့ထမင်းတို့နှစ်ထုပ်ကိုယူပြီးလက်ထဲကိုဆင်းခဲ့တယ်ဒီနောက်လက်ကွင်းထဲကိုရောက်တာနဲ့ထမင်းတုတ်ကြီးကိုဘလူးလက်မှချိန်လိုက်ပြီးသူ့အတွက်ထမင်းတုတ်ကိုတစ်ကိုင်တစ်ကိုင်မှချိန်လိုက်တယ်။ပါဇက်ကလည်းသတိပေးစကားတစ်ခုကိုပြောလိုက်သေးတယ်။ကိုထမင်းတုတ်ကိုကိုစားနော်ကျောက်ထမင်းတုတ်လည်းမပြတ်အောင်ဆောက်ရှောက်ပြီးအောင်ဒီလိုနဲ့ပတ်စံတင်းကားနှစ်ပြားပေးတဲ့အတွက်တောင်ကလည်းဝတ်တရားမပြတ်ထမင်းတုတ်ယူပေးခဲ့တဲ့ကာလမှာရှက်မလာကိုကြော်ခဲ့တယ်။တရက်မှလက်ကွင်းကိုလူနှစ်ယောက်ရောက်လာတယ်။ထုတ်လူထဲမှာတပ်အဖြစ်60ခုမှန်းရသောလူကြီးကဖျက်ပြိုကုန်းပက်လက်ကိုအသေးချလိုက်ကြည့်တယ်။ခေါင်းမှာပန်းရပွားတစ်ထည်ပေါင်းထားပြီးနှာခေါင်းမွေးကကလောရိတ်တလုံးလွယ်ထားသဖြင့်ဘိန်းတော့ဆရာတရားဟုတအောင်ထင်လိုက်တယ်။ကြံတယောက်ကတအောင်နဲ့မတိမ်မယိမ်ရှိမယ်ဟုလည်းမှန်းလိုက်မိတယ်။ဒီဖျားကိုဘလို့ခေါ်လဲသူငယ်မသိဘူးခမရကျွန်တော်တို့တိတက်ဆအရွယ်ကလေးကဖျားပြိုကြနေတာဒီအတိုင်းပဲလူတိုင်းကဖျက်ပြိုကုန်းလို့ပဲခေါ်ကြတယ်စီဒီတည်ထားတဲ့တက်တန်ကအတော်ကြာပြီးဖြစ်မယ်။ဦးလေးတို့ကဘယ်ကလာတာလဲ။အကြောင်းထူးကိစ္စရှိပါသလား။ဦးတို့ကချစ်ဟောင်ဖရာတွေဆင်းရင်လိုက်ကောက်ပြီးပြုစုနေတာပါ။တိတဲ့သူတွေရှိရင်ဖရာပွဲတော်မေးပြီးတမိုင်းအထောက်ထားရချစ်ဟောင်ဖရာမှန်ရင်ပြန်ပြုပြင်သင်ရင်ပြုပြင်ရမှာပေါ့။ဖရာတမိုင်းရဆိုရင်ကိုတိဖို့အရေးကြီးတယ်ကွ။တမိုင်းအကြောင်းသိရှိရင်ရွာထဲသွားလေရွာထဲမှာအသက်60ကျော်အထိကြံ့ကြံ့မမရှိနေတဲ့ဥလူဆိုင်ဆိုတဲ့အဖိုးကြီးရှိတယ်။သူကရှေ့မီနောက်မီဖိုးကြီးလေသူ့ကိုမေးရင်ဒီဖျားတမိုင်းအကြောင်းသိနိုင်မယ်။သွားမနေတော့ပါဘူးဦးလေးတို့မှလည်းဖျားဆင်းရင်တွေရှိပါတယ်။နေရဒေတာတင်းနေရကိုစစ်ဆေးလိုက်ရင်အပြေထွက်မှာ။တောင်စိတ်ထဲဒီလူတွေကိုကြည့်ရတာသူတို့ကောင်းပုံနဲ့မတူပဲတိုက်ဆရာလိုလိုပျော်ကားဆရာလိုလိုလို့ထင်မိတယ်။သူတို့မျက်လုံးများကလည်းတစ်ခုခုကိုခြာနေသလိုရှိတယ်။အိမ်ဒီမရတာလည်းတိတာလွန်လှတယ်။ခဏကြာတော့တာအောင်ကိုနှုတ်ဆက်ပြီးထွက်သွားကြတယ်။နေကင်ထမင်းစားချင်ရောက်တော့တာအောင်ထမင်းတုတ်ကိုယူစားတယ်။ရခကြီးစားမစားသူမဆက်စုဘူး။ပြန်ချင်းတန်ရင်ထမင်းတုတ်ထည့်ထားတဲ့လောအိတ်ထဲမှာငွေရင်းကားနှစ်ပြားရောက်နေတယ်။လောအိတ်ကိုယူပြီးပြန်ယုံမဲ။မလိုအပ်လျင်တာအောင်လည်းဘာစကားမှမပြောဘူး။နောက်နေ့ထမင်းတုတ်ချိန်ပေးထားတယ်။တအောင်လောအိတ်ကိုကြောက်ရွံ့လက်မှဖြုတ်လိုက်တယ်။ရွာပြန်ချိန်ပင်ရောက်နေပြီလေ။ဟင်။ထမင်းတုတ်ကလေးကလေးလေးပြပြရှိသဖြင့်အံ့ဩသွားတယ်။ရခကြီးထမင်းမစားရသေးဘူး။ဘယ်များခရီးလွန်နေပါလိမ့်။တခါမှလည်းဒီလိုမဖြစ်ဘူး။
ဒီတိုင်းပဲထားခဲ့တော့မယ်မနှက်ဖျံထမင်းထုတ်ခဲ့မယ်အကျွေးနှစ်ချက်လည်းတောင်းရမယ်တောင်းတရကိုယ့်အတွေ့နဲ့ကိုရွှေပြန်လာခဲ့တယ်ညရောက်တော့အဲ့ရဝင်ပြီးအိပ်ပျော့ကစားရှိသေးတယ်တောင်းကိုရက်ခကြီးကအိမ်မက်ထဲရောက်လာပြီးအကူအညီတောင်းခဲ့တယ်သူငယ်ချင်းငါ့ကိုကယ်ပါအောင်ကွာဟာခမရပါဖြစ်လို့လေငါ့ကိုတိုက်ဆရာတွေကျိုးနေတုတ်သွားတယ်ငါတို့တိုက်ကိုဖွင့်သွားပြီကွာခမရထမင်းထုတ်ကိုဘာလို့လာမစားတာလဲဗျသူတို့ကအတိုက်စီတဲ့ဝင်လို့ရအောင်ညနေကလေးကငါ့ကိုချုပ်သွားတာညကြမှအားလုံးကိုချုပ်ပြီးတိုက်ဖွင့်သွားတာဒါဆိုရင်ဆရာကတော်တော်ဆွမ်းနာပေါ့ဟုတ်လားဟုတ်တယ်ဒါပေမဲ့ငါတို့ဖျားအတွက်ဟီဆူးထားတဲ့ပစ္စည်းတွေပါမသွားအောင်ရှားတဲ့နီးနဲ့ကာကွယ်ရမယ်မိုးလင်းတာနဲ့လက်ကွင်းထဲကိုအမြန်လာခဲ့ပေးပါမင်းရောက်တာနဲ့ငါ့ကိုမှဆော့ထားတဲ့ချီမန်းကွင်းတွေအမြန်ဖြုတ်ဖို့မမေ့နဲ့နော်ကြုံမမေ့ဘူးစိတ်ချမင်းမကဲရင်ငါတို့တော့ဒုက္ခရောက်ပါပြီကွာ။ဒါဆိုရင်မနေ့ကတွေ့တဲ့နှစ်ယောက်ပဲဖြစ်ရမယ်။ပုံစံမြင်ကလေးကထင်တော့ထင်မိသား။မနေ့အယုံတက်တာနဲ့လက်ကွင်းထဲကိုသွားရန်ဆုံးဖြတ်ပြီးပြန်အိတ်လိုက်တယ်။လေးနိုင်ခွဲခန့်လို့တော့ဇနီးဖြစ်သူကထမင်းချက်နေတယ်။မျက်နှာကိုအမြန်တိတ်လိုက်ပြီးငါထမင်းတို့နောက်တစ်ခေါက်ပြန်ယူမယ်။အရေးကြီးကိစ္စရှိလို့သွားမယ်ဟေ့။ရှစ်မှာပါအရေးကြီးကိစ္စရှိလို့ထမင်းတို့ကိုစောင့်မြူနိုင်ရတာလေ။စနေဖြစ်သူစကားကိုဆုံးအောင်တောင်နားမထောင်ပဲတောင်တယောက်ဖျက်ပြိုကုန်းကိုနိုင်ဝက်အတွင်ရောက်လာခဲ့တယ်။အနားရောက်မှဘလူးရုပ်ကိုကြည့်လိုက်တော့ဟာချီဖြူတွေပတ်ထားလို့ပါလား။တောင်လဲရခကြီးရဲ့စကားကိုပြန်ကြားရအောင်ပြီးချီမန်းကွင်းကိုဖြုတ်လိုက်တယ်။တမြိုင်နဲ့ထဲပဲဝုန်းဆိုတဲ့ကြဲလောင်တန်ကြီးမြည်ပြီးနောက်ဖျားပေါ်မှလို့လို့ဖျားကုန်းမှလို့လို့အတန်တွေကြားလိုက်ရတယ်။အပြင်စည်းဆောက်တဲ့တိုက်ဆောက်ကြီးရခအနားဖွဲမှလွတ်တာနဲ့တိုက်ထဲကိုဝင်ပြီးချုပ်ထားတဲ့အနှောင်ဖွဲ့များကိုဖျက်ပေးရပြတ်သွားရမှထွက်ပေါ်လာတဲ့အတံများဖြစ်တယ်။ရွာအပြင်အတော်လှန့်လှန့်ရောက်နေတဲ့တိုက်ဆရာနဲ့တပည့်လည်းချုပ်တရဲ့အနီးကိုရောက်လာတဲ့ဗရုံးများကိုမြင်မှတိုက်ပေါက်သွားပြီးဆိုတာသိလိုက်ရတယ်။အသေးအချာချုပ်ထားတဲ့အထင်နဲ့ဆိတ်ချလက်ချဘာမှပြင်ဆင်မှုမရှိခဲ့ဘူး။ဗရုံးကောင်ကြီးများရဲ့ဝိုင်းတုတ်ခြင်းကိုခံနေရတယ်။ပြီးတော့ဘလူးကြီးရဲ့တင်ပေါ်အောက်မှာအောက်လန်းဆရာအသက်ပြောက်သွားတယ်။ဆရာကြီးလိုအိတ်ထဲမှာအဖိုးတော်ယတနာများယူလိုက်တယ်။တပည့်ဖြစ်သူထံပိုးသွားတဲ့တိုက်ပိုင်ယတနာတစ်တာကိုရခကြီးကယူလိုက်တယ်။ဘရုံးကောင်ကြီးများလည်းသူ့တပည့်ကိုအသက်ပြောက်တဲ့အထိဝိုင်းတုံနေကြတယ်။မကြခင်ဖျက်ပြိုကုန်းကိုရခကြီးပြန်ရောက်လာတယ်။ယတနာတစ်တာကိုအတွင်းစီးဆောက်တဲ့ရခကြီးကပြန်ယူသွားတယ်။နေ့ခင်ထမင်းစားပြီးနောက်ရခကြီးကစိတ်မကောင်းတဲ့အတန်နဲ့ပြောလာတယ်။မိတ်ဆွေကျောက်စိတ်မကောင်းပါဘူး။ကျောက်တော်တိုက်ပြောင်းရတော့မယ်။ချွေကျုံးမင်းတိုက်နဲ့ပန်းဖိုးတိုက်ချောက်ဘူးတော်ကအမိတ်ချလိုက်ပြီကျုံတို့တိုက်ကတော်ရုံတိုက်ဆရာလာရင်တော့မနိုင်ဘူးကျုံနဲ့အတွင်းစီးဆောက်တဲ့ရခပဲရှိတာအထဲမှာတိုက်ဆောက်ဆိုလို့ကြားတကောင်နဲ့ရန်ချွေတော်ဆယ်ယောက်ပဲရှိတာတိုက်တစ်ချိန်ပေါက်သွားပြီဆိုရင်မလုံခြုံတော့ဘူးအခုတော့ချွေကျုံးမင်းတိုက်ကိုပြောင်းရတော့မယ်မိတ်ဆွေကိုကျေးဇူးဆက်တဲ့အနေနဲ့ကျုံနဲ့နောင်တော်ရက်ခါပိုင်ဆိုင်တဲ့ဒင်းကားတချို့တိုက်ထဲကရန်ချွေတော်တွေပိုင်တဲ့ငွေဒင်းကားတွေစုပြီးဒင်းကား900ကျေးဇူးဆက်တဲ့အနေနဲ့ပေးခဲ့မယ်ခမရလောက်ကင်စားတော့ပြီတော့စကားဆုံးတာနဲ့ထမင်းတုပ်ထည့်ထားတဲ့လောအိတ်ထဲကိုဒင်းကားများထည့်တဲ့အတန်ကိုကြားလိုက်ရတယ်လက်တေကကို20မှ30ပေါက်တော့အချိန်ဖြစ်တာကြောင့်တောင်းအတော့ငွေဒင်းကား900ကအမတန်ကိုများတယ်ပျော်ရွှင်တဲ့စိတ်ကူးများနဲ့တောင်တယောက်မိမရှိရအိမ်ပြန်လန်းကိုဝင်းတာအားရ6လန်းလာတော့တာပေါ့နာစင်ပေးခဲ့ကြတဲ့မိဆွေများအားလုံးကိုထူးကျေးဇူးတင်ပါတယ်ဖျက်ပြိုကုန်းကဘလူးရုပ်ဆိုတဲ့တန်ထွက်ဇက်လန်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်နောက်လာမယ့်ဇက်လန်းတစ်လေးတွေကိုလည်း